တ်များစွာငါတို့နှစ်ယောက်ရဲ့အိမ်မှာယမန်ခွင့်မရှိနိုင်တော့တာရာရာစိတ်ချခဲ့မိကွာရင်ချင်းခါလို့မပြင်းသင့်တော့ပါစုံစည်းဝင်တို့ရှိလဲလီအခုတော့တစ်စိမ့်တွေပါဘာမှမဖြစ်လို့နေလိုက်ပါကြတော့တို့တွင်နေတော့မှာပါခံစားချက်